ရန်ကုန်မြို့ပြအများပြည်သူတည်ယူပို့ဆောင်ရေးအများနဲ့တက်ဆိုင်တဲ့ကုမ္ပဏီမှာဂျုံနေသွားတဲ့ရင်များနေရာမှာအစားထိုးရန်နဲ့ရင်လိုင်းတင်များတိုးချဲ့ပြေးဆွဲရန်ရင်စည်းရေ50ကိုနိုင်ငံเจ้าမှာဝယ်ယူတင်သွင်းတော့မှာဖြစ်တယ်လို့ကနမာဟိုးစိတ်မှာပြုလုပ်တဲ့ကုမ္ပဏီရဲ့နှစ်ပတ်လည်အစည်းအဝေးတွင်ပြောကြားသွားခဲ့တာဖြစ်ပါတယ်အခုတင်သွင်းမဲ့မော်တော်ကားအစီးရေ50ဟာ2018ခုနှစ်မော်ဒယ် City Bus အမျိုးအစားဖြစ်ပြီး GPS, Cashball, အလိုလျောက်မှတ်တိုင်ကြေညာပေးစနစ် Bus TV, Wi-Fi စနစ်တွေအပြင် CCTV တပ်ဆင်ထားပြီး Control Center မှာ Online ဖြင့်သတိပေးဆောင်ရွက်သွားမယ်လို့သိရပါတယ်ကားတည်းထောက်ဝယ်ပါမယ်ကားတည်းထောက်ဝယ်ပြီးတော့မှရင်လိုင်းတွေကိုတိုးချဲ့ပြေးဆက်ဖို့လည်းလုပ်နေပါတယ်ပြီးတော့လေဟောင်းနေတဲ့ကားတွေပေါ့နော်ဟိုအမြင်မသိတော့တဲ့ကားတွေကိုနေရာမှာကားအစ်အစားထုတ်ဖို့လေကျွန်တော်တို့အကျိုးကန်းဆောင်ရည်နေပါတယ်အဓိကကတော့ခီးသွားပြည်သူတွေစိတ်ချမ်းသာစွာသွားနိုင်ရေးအတွက်ကိုပဲအမြဲတမ်းရည်ရွယ်ပြီးဆောင်ရည်နေတာဖြစ်ပါတယ်ပြည်သူကတောင်းဆိုတယ်တကယ်လိုအပ်တဲ့နေရာကိုကျွန်တော်တို့ထည့်တော်မှာလိုအပ်တဲ့နေရာကိုထည့်တော်မှာပါအဲ့တော့လိုအပ်ချက်ကကျွန်တော်တို့ကအခုကတတ်မှတ်ထားလို့မရဘူးပုံမှန်တူတတ်မှတ်ထားလို့မရဘူးအဲ့တော့လိုအပ်လာပြီပေါ်လာပြီဆိုတဲ့နေရာတွေမှာချက်ချင်းကျွန်တော်တို့အစားထုတ်တော်မှာအခုလက်ရှိမှာလဲမယုံပီတီအနေနဲ့ရင်တိုင်းမောင်း20ကိုစုစုပေါင်းရင်းအစည်းရေ1260နဲ့ပြည့်စွဲပေးနေတာဖြစ်ပါတယ် Omni Focus ကုမ္ပဏီမှာ WiFi ရဲ့အမှတ်68ရင်တိုင်းတက်ကိုနိုင်တရားမျိုးနယ်ကနေဘော်ဒါထောင်ထိအထက်ကြီးမြင့်နိုင်လမ်းကြောင်းအတိုင်းဇွန်လ31ရက်နေ့ကစတင်ပြည့်စွဲခဲ့ပါတယ်ရင်လိုင်းအစ်ဖြစ်တဲ့ WiFi 68ရင်ရဲ့လမ်းကြောင်းများဖြစ်တဲ့တကုံးအေဟာဝေးပြီးညောင်တောင်းလမ်းအောင်စီရတရာအစရှိတဲ့ခရီးစဉ်လမ်းကြောင်းကနေဘောတောင်ဖျားလမ်းကြောင်းအထိရင်းစီး45ကြီးဖြင့်ပြေးဆွဲပေးသွားမှာဖြစ်တယ်လို့ Omni Focus ကုမ္ပဏီကနေသိရပါဗမီးရ68ရင်လိုင်းဖြင့်တွာလာမဲ့ခရီးတယ်များအတွက်ရင်းစည်းက300ကျပ်သတ်မှတ်ပေးထားပြီးရင်းလိုင်းမိတ်ဆက်ခြင်းအနေဖြင့်စတင်ပြေးဆွဲသည့်နေ့တွင်ရင်းစည်းကကိုအခမ်းအနဖြင့်ပြေးဆွဲသွားခဲ့တယ်လို့သိရပါတယ်တာမြန်မာမှာဒုတိယအကြိမ်မြောက်ဖြစ်ကားရောင်းပြပွဲကိုဇွန်လ28ရက်နေ့ကမန္တလေးမြို့နယ်ရှိဓမှု shopping mall တွင်ပြုလုပ်ခဲ့ပါတယ်ဒီရောင်းပြပွဲတွင် Master CA5 CA3 Master 2နဲ့Master BD50 တို့ကိုကြက်ရောင်းချပေးခဲ့ပါတယ်ဒီ3ရက်အတွင်းမှာပြသသွားမယ့်ကားလေးတွေကတော့ CX5 ရယ် CX3 ရယ် Master 2ရယ် BD50 ရယ်ကားလေးမျိုးကိုပြသသွားမှာဖြစ်ပါတယ်ဒီ promotion ပွဲလေးကဒီ The Move မင်္ဂလာမင်္ဂလာမာတွေမှာရနိုင်မယ့်အခွင့်အရေးမဟုတ်ပါဘူးအမားတို့ဒီ Master Showroom ဖြစ်တဲ့8935လမ်းတောက်မှာရှိတယ်အမားတို့ Master Manly Showroom မှာလည်းဒီအခွင့်အရေးကိုရရှိနိုင်မှာဖြစ်ပါတယ်ဒါအပြင်ရန်ကုန်မှာရှိတဲ့အမားတို့ Master Showroom မှာလည်းဒီ promotion အခွင့်အရေးကိုခံစားရရှိနိုင်မှာဖြစ်တဲ့ဒီအမားတို့ရဲ့ဒီလာဖြစ်တဲ့ Century Car Showroom မှာတောင်းဝဲမယ်ဆိုလို့ရှိရင်လည်းဒီအခွင့်အရေးတွေကိုဒီကား promotion လုပ်တဲ့3ရက်အတွင်းမှာအမားတို့ခံစားရရှိသွားမှာဖြစ်ပါတယ်။ယခုပွဲတွင်လာရောက်ဝယ်ယူသူများအတွက်အယောင်မြင့်တင်ခြင်းအစီအစဉ်အနေဖြင့်$2,000 ချော့ချပေးခြင်း၅ချိန်ခါမဲ့ပြုပြင်ပေးခြင်း၃နှစ်အာမခံနဲ့အခြား promotion တွေကိုပေးတော့မှာဖြစ်တယ်လို့သိရပါတယ်
အပြင်ဒီဘွဲသူလာရောက်သူများအတွက် Master CA5 ကားကိုလည်းစမ်းသပ်မောင်းနှင်နိုင်တယ်လို့သိရပါတယ်မာစတာရုံရှိုးပွဲကိုဇွန်လ28ရက်နေ့ကနေ30ရက်နေ့အထိပြုလုပ်သွားမှာဖြစ်ပါတယGas TV မှာကားရောင်းပါ Gas TV မှာကားရောင်းပါ